Menglava, Diniga, draw the yellow idasi Kazayat and Niligo, we may be domino. Abi Dimasue, draw, Koya Sayu Saga, Ifu Saipono, Piro, Majega, Nome Majele, Totare, Piro, draw Tipeli Kude, Council Kube, no? Abi Dago, Sayala. Saya mesro, draw Microsoft go, Femina. Abi Microsoft go for video the blend document you video the paste ka landscape ဖြစ်တဲ့အတွက်ကျွန်တော်landscape ပုံစံပြဖို့ layout tab ထဲကိုသွားမယ်သွားပြီးတော့ဒီမှာ preset as group ထဲမှာပေါ့နော် orientation ဆိုတဲ့နေရာမှာကျွန်တော် landscape ကိုနေပေးမယ်ပြီးတော့ margin ကကျွန်တော် normal ကိုပြောင်းပေးမယ်ပြီးတော့ size ကကျွန်တော် A4 size ကိုရွေးပေးမယ်နော်အခုဒါဆိုရင်ကျွန်တော်အားလုံးပြောင်းလို့ပြီးသွားပြီဆိုရင်ဟုတ်တယ်ကိုသွားပြီးတော့ file group မှာပြထားစု file ပြောင်းမယ်ပြီးတော့ file size က set တဲ့ပြောင်းလိုက်မယ်နော်ကဲလို့ကျွန်တော်မှာပြောင်းထားပြီးသားမလို့မပြောင်းလို့ပြီနော်အခုဒါဆိုရင်ကျွန်တော်စာရိုက်လို့ရပြီရေလုံအိတ်သားအစီရင်ခံစားနော်အဲတော့ရေလုံအိတ်သားစီရေခံစားပေါ့နော်ပြီးတော့ကျွန်တော်နောက်တစ်ချောင်းဆင်းဖို့အတွက် keyboard ပေါ်က enter ကိုနေပြီးတော့ဆဲလိုက်မယ်နော်နောက်တစ်ချောင်းဟုတ်ပြီဒါနောက်တစ်ချောင်းရောက်ရေကွယ်လက်မျိုးနဲ့ပေါ့နော်အဲ့ဒါလေးနေထည့်ပြီးမယ်အဲတော့ဒိုနဲ့ပဲသွားလိုက်မယ်နော်ကွယ်လက်ကိုdash နဲ့သွားမယ်နော် shiki နဲ့ dash နဲ့သွားလိုက်မယ်အဲ့တော့မျိုး line လေးဖြစ်သွားပြီးတော့ကွယ်လက်မျိုးနဲ့ဟုတ်ပြီနောက်တစ်ချောင်းဆင်းဖို့ကျွန်တော် enter ကိုတက်ပြီးတော့ table ခေါ်မယ်နော် table ကကျွန်တော် column ဘလောက်ခုရှိတယ်ဆိုရင်ကျွန်တော်ဒီမှာရေးလို့ရနော်column တစ်ခုနှစ်ခုသုံးခုလေးခုငါးခုပြီးတော့6ခု9ခု10ခုပြီးတော့9ခု10 17 13 14ဟုတ်ပြီ column 14ခုပေါ့နော်row ကကျတော့တစ်ခုပြီးတော့ဒီမှာ9ခုဆို10ခု9ခုပေါ့နော်ဟုတ်ပြီဒါဆိုရင် answer table ကိုသွားပြီးတော့ဒီမှာ answer table ကိုတစ်ချက်နေမယ်နော်column က14ခုဆိုရင်ကျတော့14နေထည့်ပေးမယ်ပြီးတော့ number of row နေရာမှာ10ခု9ခုပေါ့နော်နေထည့်ပေးမယ်ပြီးတော့ okay ကိုနေမယ်နေပြီးတော့ကျတော့စာရေးမယ်နော်စာရေးမယ်ဆိုတော့ကျတော့စင်ကနေစာပြီးတော့ရေးမယ်ရောစင်ရေးမယ်ပြီးတော့ tab key နဲ့နောက်တစ်ခွဲကိုခုတ်မယ်နော်ပြီးတော့ကြေးလက်ကျမရေးဌာနဆိုပြီးတော့ရေးမယ်ရောကြေးလက်အခုကြေးလက်ရေးပြီးတာနဲ့သူကနောက်တစ်ကြောင်းဆင်းမယ်ဆိုတဲ့အတွက်ကျတော့ space bar လေးကိုတစ်ချက်နေမယ်နော်ကြေးလက်ရေးပြီးတာနဲ့ပြီးတော့ကျမရေးဟုတ်ပြီပြီးရင်ဒီမှာနောက်တစ်ကြောင်းဆင်းမယ်ဆိုတဲ့အတွက်ကျတော့ space bar ကိုနောက်တစ်ချက်နေမယ်ပြီးတော့ဌာနပြီးတော့ tab key သွားမယ်ပြီးတော့လူဦးရေပြီးတော့နောက်တစ်ကြောင်းကhပေါ့နော်ပြီးတော့နောက်တစ်ကြောင်းရခေလာတွေရှိတော့ရေလာအိတာစုစုပေါင်းအဲ့တော့ရခေလာတွေ space ရှိတော့ရေ space လာအိတာပြီးတော့ space ပြီးတော့စုစုပေါင်းပေါ့နော်ပြီးတော့ tag key ခုပြီးတော့ပါမယ်ပြီးတော့ဆောင်းလုပ်ပြီးစီးတည်ရေလာအိတာစုစုပေါင်းပေါ့နော်အဲ့တော့ဆောင်းလုပ်ပြီးဆောင်းလုပ်လာပဲနော်ဆောင်းလုပ်ပြီးတော့နောက်တစ်ကြောင်းပြီးစီတီနောက်တစ်ကြောင်းပြီးတော့ရင်လောအေနောက်တစ်ကြောင်းသာစုပါပေါ့နော်ပြီးတော့နောက်တစ်ခုတက်ခီနေပြီးတော့နောက်တစ်ခွဲကိုသွားမယ်သွားပြီးတော့ရေလောအိတ်သာစုပါပဲအဟောပေါ့နော်ဟုတ်ပြီရောရေလောအေသာစုပါပြီးတော့ကွဲစာတဲ့ပါဟာကွဲပဲပေါ့နော်အဲ့တော့တဲ့ဟောင်းမှာကျွန်တော်နောက်တစ်ယောက်ဆင်းမဲ့ဆွဲတယ်ဒီအပေါင်းလိုက်ခလာရဲ့နှစ်ဘေးနားမှာကျွန်တော် space လေးတစ်ချက်ချပလိုက်မယ်နော်ဒါဆိုတော့အဟောင်းကအောက်ကိုဆင်းလာလိုက်မယ်ဟုတ်ပြီပြီးတော့နောက်တစ်ခွေးကိုထပ်သွားမယ်နော်ပြီးတော့ပစ္စည်းတော့ရေလုံအိတ်သားပေါ့နော်ပစ္စည်းတော့ရေလုံအိတ်သားစုပါပစ္စည်းတော့ရေလုံအိတ်သားပြီးတော့စုပါပေါ့နော်ပြီးတော့နောက်တစ်ခုကပြန်လက်ပြူဖြစ်သည်ရေလုံအိတ်သားဘာပေါ့နော်ပြန်လက်ပြူဖြစ်သည်ရင်လုံအိတ်သား
bao bỏ nó biểu nào tôi chọn nào tôi con làm cụ ba mẹ tệp kia này bị đó biểu yml ấy và bao bỏ nó biểu nào tôi cụ yml ấy và loa chồng một gia cảnh đều bỏ nó đó yml ấy và loa chồng một gia cảnh nào ở bên anh khu cả match bọn nó sorry dễ lợi đó là chung một gia cảnh nữa đó dễ lỡ biểu ấy đó biểu loan chờ mũ biểu giá khai nơi bọn nó vì lấy pi toa dễ cho nằm ở match của chị đây nó match của gì vậy mẹ match bọn nó match bị đó nằm ở chỗ mà con làm cúp bù này đấy nó để trả lấy tiền gì chứ mẹ con làm á để nè vào lên ngõ trả sorry để nè vào lên ngõ trả con này sẽ cú để sẽ nè sẽ đâu sẽ lên nó chỗ thế đó để nè vào lễ ngõ cháu con này sẽ cú sẽ nè sẽ đâu sẽ lễ ở bên nam mặt cú chạy lên xuống rồi chỉ mẹ nó biểu sẽ chỉ lấy cho mà gì thằng nào bị đó lũ gì bị đó ai chế biểu cho khen là đuổi chỉ đó gì là ai đã sử dụng bảo nó biểu sang lỡ bị gì gì là ai đã sử dụng bảo biểu đó gì là ai đã sử dụng bảo tệ ha biểu PC PC đó gì là đã sử dụng bảo bọn nó bây giờပြန်လဲပြပြthật tí gì là đã bảo bọn nó bây giờ gì mà lỡ đã bây giờ gì mà lỡ đã loan cho mùi ra khai nào bây giờ gì lỡ gì lỡ đã bao được chạy gì đấy nó hiểu đi mà hiểu rồi đi mà đi nè Google để nào của suy mà bọn nó suy mà số sẽ lấy bên mẹ đi nè quay của sẽ lấy bên mẹ bây giờ right lên này video cut của này bên mẹ nó cut của này video thì mà anh nào nè quay của sẽ lấy bên video right lên video paste của này mẹ nó suy rồi giờ bà bị ai mà rồi bà mẹ yellow ai đã bao bọn nó dễ lỡ biểu ấy và biểu ba bị margin no margin này suy sao vậy cả và sao lâu để biểu chạy nhà này nó chỗ margin của nên lấy thay vì đó dùng bên mẹ margin bên trên này suy cho layout của đó và bị đó thì mà margin của đó bị đó thì mà custom margin chỗ lấy phải lớn mà giao bên này đi nhà phê của bạn này lấy thay suy lại mẹ nó nhà phê suy đó margin rice bọn nó margin rice mà tên mà phiên này mẹ tên mà chỗ 0.5 split thà bên mẹ nó 0.5 bị đó enter bị đã suy chỗ này đó đi vào bị nó pháo sai của chỗ the set data này cái này bị đó the set out của biểu bị lại mẹ nó sẽ bị đó bị đó đi xa rồi logo chỗ alignment bên mẹ nó alignment bên mẹ số đi table của logo select bên mẹ select bên đó thì mà tableရဲ့ layout ထက်ကိုဝင်မယ်နော်table layout က open မှာပြောင်းနေတယ်ပေါ့နော်ကျွန်တော် maximize ကိုလုပ်မယ် maximize ကိုနေပြီးတော့ဒီမှာ layout ထက်ဝင်မယ်ဝင်ပြီးတော့ဒီမှာ setter alignment ကိုနေပြလိုက်မယ်နော်ဟုတ်ပြီပြီးတော့ restore ပြန်လုပ်ပြီးတော့ layout တိုင်းပြန်ထားလိုက်မယ်နော်ဟုတ်ပြီဒါလေးပြီးသွားရင်ကျွန်တော်တို့ဒီမှာ row height တွေကိုချိန်ပေးမယ်နော်row height တွေကဒီမှာတော်တော်များများမြင်ရကမှာကျွန်တော်တို့နံပါတ်အရေးရိုက်မယ်တဲ့နဲ့တော့4 5ပြီးတော့6 9ပေါ့နော်9ထိရိုက်ပြီးရင်ကျွန်တော်ဒီ row height ချိန်မယ် table တွေ row တွေအားလုံးကို select ပေးမယ်ပြီးတော့ကျွန်တော် table
layout ထည့်သွားမယ်နော်အဲ့တော့ table layout ထည့်သွားဒီမှာ height ဆိုတဲ့နေရာမှာ 0.3 ဖြစ်နေမယ်အဲ့တော့ 0.4 လာထားပေးလိုက်မယ်နော် 0.4 ဟုတ်ပြီအဲ့0.4 ကျော်လို့ရသေးတယ်နော်အဲ့တော့ 0.45 လာထားပေးမယ်ဟုတ်ပြီဒါတော့ဆိုလည်းပဲအနေတော်လေးဖြစ်ပြီနော်အဲ့တော့ဒီအပေါ်က portion row ကိုကျွန်တော်နည်းနည်းလေးထပ်ချက်ပေးမယ်ပြီးတော့ဒီမှာ yellow 8အစီခံစာကိုကျွန်တော်အလဲကိုပို့ချက်တဲ့အတွက် center alignment ကိုနှိပ်ပေးမယ်နော်ပြီးတော့ file size ကြည့်မယ်ပြီးတော့ file size ကြည့်ပြီးတော့သူမှာ bow ပေးထားသေးတယ်နော်အဲ့တော့ကျွန်တော်တို့ bow ပေးမယ်အဲ့တော့အပြီးဒါဆိုရင်ကျွန်တော်လုပ်ချက်တဲ့ yellow 8အစီခံစာလေးရသွားပြီနော်အပြီးနေရာလော့လဲရှိတယ်ဆိုတော့ကျွန်တော်ဒီမှာမြို့နယ်မှာကွက်လက်မြို့နယ်မှာမြို့နယ်ကိုနည်းနည်းလေးထိုင်ပြီးတော့ space လေးထားပေးလိုက်မယ်နော်ဒီမှာ enter လေးနောက်တစ်ချိန်နေပေးမယ်နော်ပြီးတော့အဲ့ဒီနဲ့ကြောင်းလုံးကို select ပေးမယ်ကျွန်တော် select ပေးပြီးတော့ဒီမှာ remove space after paragraph နေပေးမယ်နော်အပြီးဒါဆိုရင်ကျွန်တော်လုပ်ချင်တဲ့ပုံစံလေးရပြီနော်အဲ့တော့ဒီအောက်မှာဆက်ရွေးနောက် lot တစ်ခုထပ်ပို့လာအဲ့တော့ဘာဖြစ်လို့ပို့လာဆိုကျွန်တော်ဒီမှာ enter လေးတစ်ခုရှိနေတော့နော်အဲ့ enter လေးကို delete နဲ့ဖြစ်ပေးမယ်ပြီးတော့ margin button လေးကိုနည်းနည်းလေးထပ်ချက်ချပေးလိုက်မယ်နော်အောက်ကိုအပြီးနောက်လည်းပဲကျွန်တော်ဒီလိုပုံစံလေးတွေရိုက်တဲ့နေ့ကိုစိတ်မပြအဝေးများမှာရှိတဲ့အတွက်subscribe လုပ်ရသေးရဲ့ဒီ channel ကို subscribe လုပ်ထားလိုက်ပါနော်